ဟယ်လိုဟယ်လိုစဝနီကထုကွန်အင်တာနက်ရှင်နယ်ဒစ်လုတ်တာတို့ပြန်နေပြန်လဲကကြိုဆိုလိုက်တာတော့ကျွန်တော်တို့ဒါတော့အလုံးစောင့်မြို့ကြီးရှုကျင်နေတဲ့နိုင်တန်ရနဲ့မော်လမြိုင်တို့ရဲ့ဒါဘီတွေ့ဆုံမှုပဲဖြစ်နေဗျာနော်ဘိုက်ဆာဒီပွဲကိုတော့ကျွန်တော်တို့မကြခင်မှာစတင်တော့မှာဖြစ်ပါတယ်နော်ကျွန်တော်လည်းရောက်တာနောက်ကျနေတယ်ဗျာဟိုမှာဖုံးကမနဲ့စောစောစီးတဲ့ဖုံးပြက်သွားတော့မှာပန်လင်းဆိုင်မှာသွားလုံနေရတယ်ဒီဘွဲပဲမိလိုက်တယ်ဗျာနော်ဝင်ရောက်ကြည့်ရတဲ့တယောက်ချင်းတွေနဲ့အထူးပဲကျေးဇူးတင်ပါတယ် like and share လေးနဲ့လည်းကူညီပေးပါဗျာနော်ပြီးရင်ကြည့်လို့ကောင်းမကောင်းဆိုတာလေးလည်းတစ်ချက်လောက်မှန်ပေးပါအောင်နော်ဖုန်းတွေလည်းခဏခဏပြက်တယ်လို့မောင်နောက်တစ်လုံးဝင်ရတော့မယ်ဗျာဖုန်းကဘာလို့ဆိုတော့ဖန်ဆွန်ဝဲကြတယ်လို့ပြောတာပဲကျွန်တော်အလုတ်လုတ်တဲ့ဖုန်းပဲကျွန်တော်မင်းညာကျွန်တော်နဲ့အလုတ်လုတ်ထားတဲ့ညီကိုတွေပတ်စံကိစ္စတွေကကျွန်တော်ဒီနေ့ဒီဘွဲတွေပြီးတာနဲ့အရှုံးနိုင်တွေကိုရှင်းမယ်နော်ကျွန်တော်မင်းညာကည4နာရီလောက်မှရောက်တယ်မနေ့ကျတော့မထင်မှတ်ပဲဖုန်းကဖန်ဆော်ဝဲကျသွားခဲ့တယ်ဗျအဲ့ဒါကြောင့်ဒီနေ့ကအရင်နောက်ကျသွားခဲ့ပါတယ်အခုမှပဲရောက်တယ်ပန်လင်းဖုံးပြင်ဆိုင်မှာပဲတမနက်စာလုံးအချိန်ကြီးကုန်ခဲ့တယ်ဗျာနော်ဘာလို့နှိမ့်လို့နှိမ့်မိကုန်မှလည်းမသိတော့ကြည့်ရတာအဆင်ပြေလားတစ်ချက်လောက်ဝင်မှန်ပေးပါနော်နေနေမင်းညာလည်းရောက်တာကနောက်ကျတယ်ဒါကတော့လှိုင်သာနဲ့မော်လမြိုင်ရဲ့ဒါဒါဘီတွစ်ဆုံမှုပြဒီပွဲကကျွန်တော်တို့ကိုလုံကွင်းမှာကတပွဲတပွဲတရေကျထားတာဖြစ်တဲ့အတွက်ဒီပွဲကကျွန်တော်တို့ဒီအဆုံးပြတ်လို့ကျွန်တော်ကတော့ထင်မိတယ်ဗျနော်အလုံးညီပြောပါဗျာကြိုက်လို့လေဟုတ်ပါလားပိုက်လို့လေမင်းပိုက်ကြည့်ပြတယ်โอเคโอเคခဏလေးတော့အဲ့ဒါနော်လိုက်ပါဦးဆိုရယ်လိုက်သာရဘက်ကယူမဲ့ညီကိုတွေကျွန်တော်ကိုစာလေးတွေပို့ထားပေးပါနော်နိုင်တာပဲယူမဲ့ညီကိုတွေနော်လီယူမဲ့အေးညီလေးပဲယူဖို့လဲဟန်ကြီးလည်းကောင်းကောင်းတော့ပဲရတဲ့ညီပဲနဲ့လီလေဖတ်ပါဦးဗျာဘိုးတို့ကိုကြံ့ Okay okay ဘုဘကင်ရာအာကျေးဇူးပါညီလေးမင်္ဂလာပါနော်ချက်ကင်မိုင်းတိုင်းယူချင်းနေကြေးကြောတွေပါလေမရှိသေးဘူးနော်လောလောဆယ်ဘယ်မှာနေတော့ညေးဘယ်ကယူမလဲပြောပေးနော်အသာပိုင်နေဖြစ်ဖြစ်ဟုတ်ကဲ့ဘောစီပြောပါဟုတ်ဘောစီပြောပါဗျာကျတူပါပဲရောက်ပါတော့ကောင်းပါလားကျွန်တော်တည်းလည်းပုံစံစောင်းလားအဲရတူရင်နောက်ထပ်မော်လမြိုင်ဘက်နေထပ်တိုး9000ရတယ်နော်မော်လမြိုင်ဟုတ်တယ်ဘောဒီခုပဲခတ်တော့မှာကြောင်းမြင်ရလားမြင်ရလားလဲပဲပဲပေါ့ဒီတိုင်းတင်လို့မြင်ရဒီဘက်ကလည်းလည်းတိုက်တာအေးပြောညီလေးပြောအေးဟုတ်ပြောလိုင်းသားအကြောင်းသားပဲ9000ရတယ်ပြောင်းရတာမဟုတ်ဘူးငါလုံးပါရိုက်တာလို့လိုက်တာအကြောင်းသားပဲ9000ရပြီနော်ဟုတ်လားမြန်ဘက်ကနေနောက်တော့ထပ်တိုး9000ရတယ်ဥကျော်အမေလည်းကွာကျောင်းပြုံးပါလားကျောင်းအိုကေပါဘောဟုတ်ဘောဒီကြိုက်တဲ့ဘက်ရွေးလိုက်တယ်ကျွန်တော်ထည့်ပေးလိုက်မယ်မော်လမြိုင်လားလှိုင်တန်ရလားအပြေရဘနောမတော့ဘယ်ရလဲဒီရပဲကိုကြီးတော့ဖဲဝေးနိုင်ရနော်ပြောတယ်ဟိုဘက်ကလောင်းမိုးတယ်ဓာတ်ရုံမှာလောင်းတယ်အေးမင်းကတော့ရန်နိုင်ပြီတော့ဟိုဘက်ရတယ်တိုင်တိုင်ကဘယ်နည်းလဲ
ไปอ่ะเนาะดูไปอ่ะเนาะกาไปดิไปเปียวอ่ะเดี๋ยวรีดันนะครับโอเคครับไปเปียวบ่สิบ่สิบ่สิอ่ะดูนี่ขนาดนี้ไปยังมองไม่เห็นมาโอ้มาดูเล่นมาเอาไปไล่ตาป่วยเป๋ใจเนี่ยปิ้วไปบ่เนาะเมียนๆนี่บ่สิบ่สิหมดละเมียบ้านนี่ 2000 ยาออกมาโอเคบ่สิไล่ตายาบ้านนี่วนากองๆโนบ้านนี่ 2000 ยาพี่เฉิงลุเตะเลยสวยเนาะเยอะแยะน่ะ2000ยาก็มาอยู่อ่ะไล่ตายา3000ไล่ตาไปล่ะเอ๊ะน่ะป่าวเนาะแล้วมาจะเช่าทองไปอืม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 อื
Sky hot. Line dia apa kan ni? Belok kong kong tu pun ada, jauh mana tu pun ada. Nampak orang ni, no? Baik. Ini lah, rumah dia malam. Kok ni? Mana tu? Mina lah yang. Tujuh, nampak terdu ngah orang Thai ya, bi no. Tujuh, nampak malam ni apa? Terdu ngah orang Thai ya, deh no. Ujo, ujo. Pung di sini cikai lah, ujo mau ni dulu. Ni dah tu. Kau kaya tak kau kaya? Wah, mau esar dulu lah. Mau esar dulu lah, mau esar dulu lah. Dubai dah awal, nak buat? Lama, masih masih awal, masih awal. Minta dah ni lewa, alu lagi ada kau belum jual. Lami ni, lami sah tu lah, tu lu lumiu belum jual. Jual jual belum jual kah? Kata minta dah, aku mah, pasal lagi dah, orang awak, kerja dalam ni. Lain lagi lewa, mesti. Ibu, mana apa wui, ada lah, mana lagi. Naya ni, lewa jadah, thamin jual bu bahu, si ni mesti, bu mari kat sah lah. Dia boleh pun lah. Ya, kalau ni ni apa? Ji berji lah. Si ni muka ni apa gaya mana? Si suaya ni aku ada jenama sama macam. Berapa? Ya, lewe, ini apa lawan tuan apa? Mana tu bala? Ah ah, hobi. Jom bawa bawa kau bila. Ah. Ini dua di bawah mana? Bagaimana bagi bila? Kena bagi kalau bila. Kau nak buat ke? Cai, yo cai. เดี๋ยวเราหลักโมเลนเดนต้องในแหล่งเท่าที่ดูโมเลนเดนต้องมาบ่าวในการทำอะไรทำตัวอื่นไม่ใช่พี่อาเมซอนเนาะตัวเราเองใช่ไหมเนาะแกกูจะนี้เนาะเชียนเจ้าคุยไงวะเนาะไหนตาตรงเนี่ยตาตรงมาเรื่องไม่ใช่พี่อาเมซอนเนี่ยตาตรงมาเรื่องมาเนาะวันหน้ากองกองจองหน้ามาเนาะเกสิกาจะเดี๋ยวเจ้าเดียวมึงมาสิกาจะเดียวเราไม่อาบิชิไม่อาบิดเซ่เฮบิซีเฮบิซี
拍那个喏。哎，阿龙呢？都是新进的，不会，好个吧？喏，新进进的吧？喏，来，这边继续加的，怎么来留来哟？继续回流来，怎么今年留？给咱们把这个单子拿，继续加的，喏。哎，咱们这边，你妈问阿龙了，太远了，阿龙去吧，喏。下班的不咱们，可能不用上班了，我们上班。对，就那五百六的那些，这里的比较，那比较的给。那么细的那么低的，鸡的鸭的，盐油鸡、盐高的，那鸡都包嘛的，比较那。啊，你弄的那货嘛，自己嘛，自己嘛，盐花比了，刚刚嘛的，那不容易啊，刚刚问的。好好好的，我一表吧，不要了，不要了，好了，老油嘞，好了，那你说吧，你搞嘛？喂。第一，看我，最不能的了吧？这家店。猫空。你毛公，眼里你都不能的。可丢了哇，爹娘嘛，长大了，不要嘛，也吃得了了。来呢，有没你的江南味来一点？叫一口五十的，我弟呢 ？Hello， 我弟。要不得得不会那你大家不会嗯既有没有你都拿到我们英语来了那么便宜接比较了好各位我们来哪里呢哎给明了吧这里这里这里啊哪里老会记得给他们了你们来去的你来给你们这帮人也偷着风吧妈拿皮皮买，要买皮皮买。你那边我都不管了，给。你那边我都不管嘛，现在反正咱们一个面嘛，是不是？你，我那边做啥比？俺老姐，干娘的。应该来专门做的，不应该做这家。楼下地下位。但咱也不咱都接，看看大家们都给买了，对不对？刚刚，这咱也都知道，江南路的，乖乖。呀嘞呀嘞呀嘞！地油嘛啦，怎么那么贵啦？你话别话多少贵哦？不起来呀，不起来呀！你哟，就那伢也跑十块，伢挖不没了。俺那边不嘛，伢挖不的，过年去咋样？全国的领导，他早早的抓羊出来，阿别了，没人家忙活的，叫没嘛怎么样？没嘛那个比来比呀？没人家都拿没没了。就那伢不一个路，不一个嘛，不一个嘛。苏鹏睡着了。回家回家。回家了。我这边接到工作。别搞呀，妈别搞，这大片我们来说着，不会吧？这大片收片，这片比较旺盛的叫，没满的面骨，最少那满的配满的干，不来嘛。老板，你这那这那没满要你的都。老爷，这不能老表们，不要把比起来。老表，老表，老
ยาวเลยเนาะตาว่าตาไอ้บอดี้ไลน์น่ะมันนี่ตรงตรงอย่างนี้นะครับแกรู้สึกเนี่ยญาติตาผ่าดิวะ哎呀没了我一打搞搞蛋里的那了没了没了回来嗯回来还没得回来挖开了找找我上来找找怎么样哎哇没别家的可闹了你哎哎那空的空了嘛呀那好了好了太太的米鸡太太的米鸡太太太的米鸡太我啥玩意儿呢光马的张大光路的呢那也可得是个张大也不要哎来大把你那上我家去呢哎你妈的来大刚刚张大路把你那上我家来到了来到了给老姐张伟屁的别呢阿伯吧，阿伯吧，电话都没有没电话了，没。电话都没有没电话了，没电话了。没了哦，吹牛抽出来的刚刚买的那批烂大呀，装啥？刚买的。错的，那不么贵。刚的吧，木孬的。不给，不给伢们那边，三步他背过去呢。还路标过去。好标吧，别。来拿油没油拿比较难了，老的。OK。来拿。OK。完了吧？那就弄。来一粒。飞机的，不用便宜吧？我给不算了，你妈来就弄，弄这边。胡大比，马林哈林，好马林。给老王马边喏，安排如果明后这边喏。姑奶奶，你吃老姐嘛？就那老奶奶，老妈那边上微博呢。前场，刚刚米多阿比。好嘛嘞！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 马林他比张大，好马林。张大。哦，今朝办事哩要的呢，验标品没呢？对对对。慢点，我嘛了，刚刚下班吧。啥没呀？昨儿古龙尾要嘛，今朝标了要嘛。哦，张总，今朝超年了。OK， 马哥玩二吧。那个过来过来玩好了。OK， 叫那把个你们来呀，叫那把个来，叫那把个来呀。哪里过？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 哪里哪种？来哪样的？啊？哎，亚米鸡来了的，过高铁嘛来就拿 review 来没？看你，看你。来来来来来！好嘛嘞，刚刚米下嘞。
们的瓦豆。来瓦豆。别别动。旁边旁边的。保定瓦豆有过了，我前天那都。可能俺们过没几年都就叫那都那边出来没？保定叫那出来没？俺们，那我先出来呗，天哪！我说的。OK， 也都拿上，拿上太阳的，拿上，那嘛过路有啦，对了，没得明白个那边了呗。刚刚三百八，我二万。啊？两万套来着？两万套啦，两万。套一个啦，不，套没有。套出来。啊，那边，给不让米多，给米。不让米多嘛。要不要过一票吧？来不得。你干了呀？你干。他咱来哪比外了？这几杯没喂，白酒过来。啊，那边个古巴过去了嘛？咱们那边的古巴风扇哪里？给加多给比较，没了面也来哒，来的把个过脚都坚强努力，古巴个都来哒，讲那都古白酒没标杯嘛？就那边边塞那边，俺们没得排布来呢。我阿龙都有没有没地方阿不罗龙？阿妈个不老喜欢。李旺吧。这李旺，李旺阿不阿龙，阿塞阿龙。鬼呀！刚刚米多比，马林哈呢？张大波阿妈，阿妈瓜歪你，阿妈不老喜欢。阿妈瓜歪的包子。给妈个铺完嘛边喏，好给嘛边喏，给我要继续的聊天的，有土匪接触的那边喏，不他妈我嘛莫了面呢，我想讲外地的话，就喏，蛮内内来会边，闹家的是咯，铺嘛要的边，铺嘛，旁外家啦是咯，把那么丢，就喏，蛮内家咯，微波哩，把嘞微波的最基本包呢，铺嘛，就喏，闹得拢外嘛呀，那边喏。我问侬，不罗马斯没比罗老老啦 ？OK 吧，我不跟贝特里输过一把没？啊，是呢哇，蘑菇啊，奶鸡卤比不呀？老家人家罗，没讲的，姑爷们哈，老家的爸妈票，上辈罗家，旁边边边嘛，卤来了爸妈没票。干啥哩？给不罗特米比呀？好个过一票吗？好标吧，标哥！我让他别找。好的，太晚了，别玩。哎，就那嘛嘞，碰啊，就嘛只用多少一拉的，单板。好好贵。好贵好。好的好的。好嘛嘞，我们拍吧。好贵，蛮贵，就那不来了。好好好。给买个了 one pipe 呀，喏。就个买的呀，你要土你都没米啊，别就那不行，那得弄那地下发币吧，没喏。我就买的那嘞尖椒，好买的。给买 two pipe 吧，别喏。เพราะว่านี่บูเลยว่าที่นั่นเนี่ยนี่บูเลยเด้งน้องเนี่ยเนี่ยสมัยยาจังซ่าเดี๋ยวลงชาเบบี้วันหน้ามาในท่านเนี่ยไลน์ตาจังซ่ากองมาเลยเก็บไพ่จูบาอเมริกาโน่จูนไพ่จูบาเปียโน่อเมริกาโน่จูนเจียนเจ้ามาท่าจนีมาหนาเน่ลีโวมาพร้อมสมีพร้อมมีตัวเนี่ยด้วยสิบจูบาสิบจูบาเนาะจนเราอัมมาเลียเรา
လိုင်းတန်ကတော့ဒီဓာဘီတွေ့ဆုံမှုမှာတော့အမှတ်ရှိရတယ်ဥဆောင်ပြီးတွားထားတာတွေ့ရတယ်ဗျဝင်ရောက်ကြည့်ရတဲ့တယောက်ချင်းစီတိုင်းကိုထူပဲကျေးဇူးတင်ပါတယ်ဗျာနော် Like and Share လေးနဲ့ကူညီပေးတဲ့ညီကုံမိတ်ဆွေတွေလည်းကာသူတော်စိတ်နဲ့ဒုက္ခနဲ့ဖြာသောဒုက္ခနဲ့ပြည့်စုံကြွယ်ဝကြပါစေစောကြီးတီပေါက် KTV ကိုညာတိုင်းရောက်နိုင်ကြပါလေတွားတိုင်းလည်းကျွန်တော်ကိုခေါ်နိုင်ပါစေနော်ကိုဘကင်ပြောသလိုပါပဲဟုတ်ပါတယ်လို့ကျွေးကြီးဟုတ်ပါတယ်ကိုဘကင်ရေးကျွေးကြီးပြောတဲ့အတိုင်းပါပဲကိုဘကင်ပြောတဲ့အတိုင်းပါပဲကဲကျွန်တော်နောက်ဖုံးတစ်လုံးနဲ့အဲမန့်လေးတွေဖြည့်ပေးမယ်နော်ကျွန်တော်ကိုပကင်ကြာသေးမှာထားတာဟာဆအတက်လာလိုက်ကနေလေဝါတာဗောမာတင်နာပြီးကြံချောင်းဖွားနေတဲ့အကြောင်းသားမိထားနေကြံကြိုးစားသေးတယ်ကဲတိုင်မောကနေကြော်လာခဲ့တာဖြစ်နေတော့ဒူးစစ်ပါဘယ်ကွင်းလဲနဲ့ဒါကတော့ကျွန်တော်တို့စူဖန်မော်လမြိုင်သားတွေရဲ့ကွင်းအစ်စ်ဖွင့်ပွဲပဲဖြစ်ပါတယ်နော်စူဖန်ဘူးလေးဘနာဘလောက်ကရှယ်မိုက်တယ်ဟုတ်ပါတယ်ဗျာနော်ဒီဘက်ကြံချောင်းကလည်းကန်ချင်းတကယ်ဝင်မိုက်ပါတယ်ဒီဘက်သုံးကပိုက်ဆံတွေပေါ်နေတာလားတဲ့ဒီဘက်သုံးမှာတော့ဘောစီတွေ၄-၅ယောက်လောက်ပိုင်ဆိုင်ထားပါတယ်နော်ဟာအကြောင်းသားကောင်းလိုက်တာဗျာနော်ရန်ကုန်နဲ့မော်လမြိုင်နဲ့ဘယ်သူနိုင်သွားလဲတဲ့မော်လမြိုင်နိုင်သွားပါတယ်ဗျာနော်ကောင်းတော့ပြောတော့ကြာတယ်ဘယ်သူနိုင်သွားလဲတဲ့မော်လမြိုင်နိုင်သွားပါတယ်ကိုကျွက်ကိုပြောပြီးတော့ဒီချာဆော့လို့တဲ့ဆော့နေပါတယ်ကဲဟူကဲဒူးစစ်ပါနော်အမှတ်ကတော့ကျွန်တော်ကိုဘကင်စကိုင်းစကိုင်းကောင်းကမရဘူးလားတဲ့ဟုတ်တယ်မနက်ခင်းကကျွန်တော်ပြတ်သွားလို့ဗျစကိုင်းစကိုင်းကောင်းကပြတ်တာမဟုတ်ပါဘူးဖုံးကပြတ်သွားလို့ကျွန်တော်ဗလင်ဟိုမှာဖုံးဆိုင်မှာသွားရသေးတယ်အဲ့ဒါကြောင့်ကျွန်တော်ကြာသွားခဲ့တာဗျကိုဘကင်ကောမန့်ပြန်မှုတော့ရမဟုတ်ဘူးဗျကျွန်တော်ခုမှဖုံးကိုကြည့်ရတယ်ဆောနာဖုံးနဲ့တော့ချောက်လာနေလို့ရှောင်းမလာလှိုင်းတရားမရသေးပါဘူးနော်အမှတ်ကွာနေပါဘောင်းပါတယ်သတိစစ်ပါကွင်းရဲ့စာဖိတ်ကတော့နိုင်သာရဘက်ကိုယိုင်နဲ့စီခဲ့တဲ့အတွက်ကျွန်တော်တို့တမတ်ရရှိသွားပြ3 6ပါနိုင်သာရကပွဲမစခင်နဲ့ကြိုက်တာတော့နောက်ကျသွားပြီဟုတ်ကဲ့ကိုမင်းကြီးနော်ဟုတ်လေဗျာနော်ဘယ်လိုင်းကိုကောင်းကောင်းမနေနိုင်ပြီနိုင်သာကြောင်းသားပိုက်တိုးသွားတာဖြစ်တယ်ဗျာ4 6ပါနော်မနေနိုင်ရောက်ဦးကဲ့စူပန်ကွင်းပါဗျာနော်ဒီကွင်းမော်လမြိုင်သားတွေရဲ့ကွင်းပါပေးကွင်းလေးဆိုတော့ဆူပါကွင်းပါ။ခိုင်းနာတော့ကကျောင်းသားဖိုက်တယ်ဝနာကဘရော့တက်တယ်ဆိုတော့တာရပါတယ်ဟုတ်ကဲ့ပါနော်ကွင်းရံကိုနိုင်မွဲရှာရှာတွေ့ဦးမှာလားမတွေ့ဘူးနေဦးခဏလေးပြန်ရေးမလာသေးဘူးကိုပကင်းလိုင်းမလွင်လို့စောပွဲရမကြည့်ဖြစ်ဘူးတဲ့ဟုတ်ကဲ့ဗျာတောင်းပါမှာလေနော်ပြိတ္တတွေအားလုံးရှာအောင်မလာလှိုင်းတာရတဲ့မရသေးဘူးညီလေးရေနော်ပို့စစ်ပါအမှတ်ကဘိုးစစ်ပါတယ်နော်ခွင်းငယ်စားဖက်ပါခွင်းငယ်စားဖက်ကလည်းတော်တော်သွားနေပြန်နော်ဘူရာဘီဝေးသွားခဲ့နေပြန်နော်ဟောကိုချင်းလေးတစ်လုံးသာဝေးသွားတယ်ဘူရာဘွားလာကဲအမှတ်ကတော့စစ်ဖို့ပါနော်ကောင်းကောင်းစားဖက်ပါဗျကိုပကင်းအမှတ်တူရင်မော်လမြိုင်ဘက်ကယူကျင်နေဟုတ်ကဲ့ညီလေးပို့ပေးမယ်နော်လက်မထောင်ထားလိုက်ပါနော်စကိုင်းစကိုင်းမာတင်ထားတယ်ကြံကြောင်းချိတ်ကန်နဲ့ဝေးသွားခဲ့တဲ့အတွက်ဆဲပြီးဖိုးပါနော်ကိုကျွဲ့ရဲ့တဲချင်းကဘလော့ခွဲတဲတဲ့နေရာမှာတော့အနေငယ်ဝေးသွားခဲ့တယ်ဗျာနော်ဟုတ်ကဲ့ပြောပါဗျာအမတ်ကွာနေတယ်ကိုကြီးပတ်ဆိုင်အောင်လွှဲပြီးသွားလိုက်ဒီမှာရေပူးကြီးတာအဲအဲ့လိုမျိုးဆိုရင်တော့အစင်မပြေဘူးကိုကျွန်တော်ပတ်ဆိုင်လွှဲပြီးသွားတယ်တကယ်လို့မလောင်းပြူဆိုတော့ကျွန်တော်ပြန်လွှဲပေးတယ်ဗျာဟုတ်ကဲ့အမတ်ကလည်းလောလောဆယ်တော့အမိုင်လှိုင်းတန်ကတာနေတယ်ဆိုတော့ရတော့မရသေးပါဘူးကျန်သောနောက်ဆိုရင်တော့ကိုတို့ကစားနေတယ်ဆိုတော့ရုံကြီးနဲ့လွှဲထားလို့ရပါတယ်နော်ကျွန်တော်ကငွေစလစ်ပို့ထားတဲ့သူတွေကိုပဲအများကုန်ဦးစားပေးထည့်ပေးလိုက်အဲ့ဒါကြောင့်ဟုတ်ကဲ့ပါဟုတ်အဲ့ဒါလည်းမှန်ပါတယ်ဟုတ်တယ်ဟုတ်တယ်မှန်တယ်ဗျအဲ့ဒါလည်းနော်ဟုတ်တယ်ဗျဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ပါအမတ်က47ဆိုတော့နည်းနည်းကွာနေသေးတယ်အမတ်တူရောယူရဲလားမသိဘူးโอเคโอเคโอเคဟုတ်ကဲ့ဟုတ်ကဲ့ဟုတ်မိပြီကိုကျွတ်မိသွားပြီကောင်းကောင်းပြန်တင်ထားတယ်ဝနာခရိုကမီကောင်းလိုက်တာဗျာနော်တပောက်တွေလည်းစုံပါတယ်ဗျာဝင်လေးကန်သွားချင်းမွေးမှာတန်းစင်းလာတာရှိခဲ့မယ်ဆိုကိုရံကုန်သိရင်တန်းစင်းသွားခဲ့ပြီဟာအဲ့လိုကြီးမလုပ်ပါနဲ့မှ74ပါကိုနိုင်လေးဦးရေအဲ့ဒီပွဲတွေကကျွန်တော်ပြောသလိုပဲ80ရာခိုင်နှုန်းလောက်
ဖြစ်ဖို့များပါတယ်ဒါပေမဲ့အချိန်ကာလတစ်ခုကိုစောင့်ရမယ်ဗျာနော်မနေညကလည်းကျွန်တော်အဲ့ဒီမှတ်နေပဲဖြည့်ရတယ်ဒီနေ့လည်းအဲ့ဒီမှတ်နေပဲနော်ကဲဘရော့လေးပေါ်မှာစုံပြီကိုကျွတ်ပြန်မိတယ်ပြန်တင်ထားတယ်ထပ်ပြီးတော့စုံပြန်ပြီကောင်းပါတယ်ဖိုးဆဲပေးပါဒါခေါင်းလာပါလေနော်ဒုတာတဲပွဲကပြတ်သွားပြီလားတဲ့ဒုတာတဲပွဲမရှိသေးပါဘူးနော်ဝဲရတော့တကယ်ကိုထိနေတာညိနေတာဗျာနော်လက်ရှိမော်လမြိုင်ကတော့ကျွန်တော်တို့အဲစပွန်ဆာဘောစီတွေအများကိုပိုင်ဆိုင်ထားတဲ့အသင်းလို့လည်းပြောလို့ရတယ်ဗျာလက်ရှိကျွန်တော်မျက်စိအမြင်မာနေတွေ့နေရတာကမော်လမြိုင်ဘက်ကနေလောင်းထားတဲ့အဲစပွန်ဆာကြီးတွေ3-4ဦးလောက်ရှိတယ်ဗျာနော်ထိုင်းနိုင်ငံမှာတိုင်းနိုင်ငံမှာနေရာတစ်ခုနဲ့နာမည်တစ်ခုကိုယူဆောင်ထားတဲ့ဘောစီတွေ3-4ဦးလောက်ကိုမော်လမြိုင်ဘက်ကကြိုးတောင်းနောက်ခံကောင်းရှိထားပါတယ်ပြီးရင်ကျွန်တော်တို့လှိုင်းသားဘက်မှာလည်းဘောစီတော်တော်များများ3-4ယောက်လောက်ပါပဲနော်အဲ့ဒါကလည်းကြိုးတောင်းနောက်ခံရှိတယ်ဆိုတော့ဒီနှစ်သင်းရဲ့ဒါဘီတွေ့ဆုံမှုကတော့ကြေးလေလုံးဝမနှဲသလိုကစားအားတွေလည်းလုံးဝအကျွတ်ကြီးတွေဗျာနော်ကြံကြောင်းပါနေကောင်းပါနဲ့ဖိုက်ဆဲပေးပါဖိုက်ဆဲပေးပါကြံကြောင်းရဲ့ကိုနေကိုကန်ချင်းအမတ်တမတ်ကိုယူဆောင်သွားတာဖြစ်တဲ့အတွက် 5-7 ပါ။ဟောနေပါလေ။ဟောနေ။ချွေတုတ်ပေးတာကမသိရင်လက်ဝဲထိုးနေသလိုပဲ။ဟုတ်ကဲ့ကရင်တိုင်းသားတွေများလို့ပါနော်။စတာပါနော်။ရောင်းရယ်။ဘိုးရာပြီ။ကောင်းကောင်းမနေလိုက်ပြီ။ချောင်းသား။ကောင်းလိုက်တာဗျာ။ဘရော့စင်လေးပဲပုတ်သွားခဲ့တာ။အဲ့တော့ကျွန်တော်တို့လိုင်းသားရအကြောင်းသားရဲ့တဘာတွေဟွာတွေလို့ပဲပြောရမယ်ဗျာနော်အပြင်းမပုတ်ဖ ೇನೆ ဒါပပနဲ့နဲ့ကြံချောင်းရဲ့ဘလို့ထိပြီးတော့ဘေးစင်ထွက်ရုံတော့ပဲပုတ်သွားခဲ့တာပကင်းမော်လမြိုင်တစ်ဆောင်ယူပြီးတဲ့အကိုရေမှတ်ကွာနေတာမယူပါသေးနဲ့အောင်နော်ဟောပါလေကြံချောင်းချင်းကြီးမှတ်ကွာနေသေးလို့အကိုရေနော်မော်လမြိုင်ကအမှတ်နိုင်နေသေးလို့နောက်တစ်မှတ်တက်လို့ရင်ကျွန်တော်ယူထားပေးမယ်နော်အကိုကြီးကိုကမော်လမြိုင်ငါးမှတ်အလှိုင်းသားခုနှစ်မှတ်နှစ်မှတ်กว่าနေတော့မယူပါသေးနဲ့ဘူးနော်အကိုကြီးနော်မော်လမြိုင်အမှတ်နိုင်နေလို့မနေနာပြီကဲဝေးသွားခဲ့ပြီနော်စစ်ဆဲပေးမှာဘယ်ကြီးနေရှိတယ်စစ်ဆဲပေးမှာနော်ဦးချမ်းချင်းကျွန်တော်ကိုလက်မထောင်လိုက်မော်လမြိုင်မှာတထောင်ရပြီနော်ဟုတ်ကဲ့မော်လမြိုင်တထောင်ရပြီနော်မော်လမြိုင်တထောင်မော်လမြိုင်မှာတထောင်ရပြီနော်မတူနိုင်ဘူးကစစ်ဆဲပါမှာကြာနော်လိုင်းသားအကြောင်းသားပါတခါနော်လိုင်းသားအကြောင်းသားတခါခဏလေးတော့ကိုညာလာကောင်းတော့ကောင်းတော့အမတ်တွင်ရောယူရတာကိုကြီးဘယ်ကကြိုက်လဲညီလူဘလုံးပေါ်နာကလာဘလုံးပေါ်နာကလာကဲကျွန်တော်အမှတ်ကတော့76ဗျခဏလေးတော့ညီအမှတ်ကဓမ္မတာနဲ့ဆိုယူရလို့ရှိသေးတယ်လို့ကဲချူမနီကြော်သွားခဲ့နားလည်ပြီပါအကိုရေမော်လမြိုင်ဘက်ကအမှတ်တူညီယူမယ်တဲ့စကိုင်းစကိုင်းကောက်ကိုဟိုင်းထားပါဗျာနော်ကျွန်တော်ငွေလွဲ17ကျွန်တော်စီရောက်တာနဲ့ကျွန်တော်အလုပ်လုပ်ပေးပါမယ်အမလေးခေါ်တာဘူးလေးတောင်းတော့အေးညီလေးခဏလေးနော်မရသေးလို့ကိုကကျန်ကြောင်းတလုံးချပြီးတဲ့ကိုကျွတ်မနေနာပြီကောင်းကောင်းမိသွားပြီဟာပါလာခဲ့တယ်ပြန်တင်နာပြီကောင်းပါတယ်6 7ပါဘိတ်ကောင်းလားဘိတ်ကောင်းလား6 7ပါနော်မဟုတ်ပါဘူးဗျစာပေကအိုးပင်းမှာနှစ်ဖက်လုံးနော်ဦးချစ်ကောင်ရှေ့ရဖယ်ပေးပါလို့ခေါ်မယ်နော်ဟိုနေ့ဆိုတော့ပြေးပါဦးငါကိုပြေးပါဦးသူကြီးရဲ့ညွန့်တော်ဘာလို့ဆက်ပါရှင်းတောင်းကြည့်ရပါဦးချစ်ကောင်ရှေ့ရထိုင်ပေးပါလို့ကဲဝေးသွားပြန်ပြီဗျနော်တွင်းငယ်ချုပ်ကတော့ကိုဘကင်ရအားပေးနေပါလေကိုဘကင်ဟုတ်ကဲ့ပါဗျနော်ငွေလိုချင်ရင်မော်လမြိုင်ကယူကြရဟာတယ်ဟုတ်ကဲ့ပါဗျနော်ကိုကြီးလှိုင်းသား5000လောက်တဲ့လှမျိုးရင်ဟွာလက်မထောင်တာလိုက်လောလောဆယ်တော့လှိုင်းသားရမရသေးဘူးနော်တမတ်တာနေလို့လှမျိုးအဲ့မစင်ကြမှာလက်မတစ်ချက်ထောင်တာနော်
တင်ပွဲလားအကိုတဲ့မဟုတ်ပါဘူးဗျဒီပွဲကကျွန်တော်တို့လိုင်းတန်ရနဲ့မော်လမြိုင်ရဲ့ဒါဘီတွေ့ဆုံမှုမှာကျွန်တော်တို့တပွဲတပွဲတရေချထားတယ်ဗျဒီပွဲကတော့၃ပွဲမြောက်ပြောရမယ်ဆိုဆီမီဖိုင်နယ်တွေ့ဆုံမှုလို့ပြောရမယ်ဗျအလုံးကြီးပြောပါတော့အဲခဏလေးတော့အမတ်တူလို့သူတို့ကယူရောညီယူရဲလားအေးလောလောဆယ်တော့လှိုင်းတာဘက်ကြီးရထွက်နေပြီနော်မော်လမြိုင်ကတမတ်နေနေဆိုတော့လေဘုမကတောင်းမထခင်ရတက်ပြေးကြည့်လိုက်ပါဦးအေးပါဒါမှတောက်ပြင်းကြံကြောင်းချပီမနေနာပြီကောင်းကောင်းဆင်ထွက်သွားခဲ့ပြန်ပြီဗျာနော်6-7မှာเนาะကျွန်တော်အမတ်တွင်ရောကိုယူရဲလာတော့လောလောဆယ်ပိုင်းကတာနာဆိုတော့ဘယ်သူမှမော်လမြိုင်မယူကြသေးဘူးကျွန်တော်ဒီမော်လမြိုင်နဲ့လိုင်းသာယာရဲ့ဒီတွေ့ဆုံမှုကတော့ကျွန်တော်တို့တောင်းလဲတောင်းနေဖြောင်းလဲဖြောင်းနေလို့ပြောရမှာဗျနှစ်ဖက်သင်းရဲ့ကစားသမားတွေကစပွန်ဆာတွေလည်းတော်တော်တောင်းနေတယ်เนาะကျွန်တော်7 over ကုမာလေး7 over ဘောဒီယူအောင်မလားဘောဒီကျေးယူအောင်မလားပြောတာလည်းပယ်မယ်လေဥကျော်ယူအောင်မလားဥကျော်ဘေးကြီးကယူအောင်မလားယူအောင်မလားဟုတ်ငွေလွှဲလိုက်ပါနော်ငွေလွှဲလိုက်ပါအော်ရေကျေးဇူးပါဘာဘာကျေးဇူးတော်ထင်းလုံးပါလာပြီလေကွာထင်းလုံးပါလာငါတို့ကလှုပ်ပေးရမှာလားမင်းမင်းလှုပ်တော့နေဟုတ်တယ်ကဲမော်လမြိုင်ဘက်ကယူမဲ့လူရှိရင်ဆက်သွယ်လာပါနော်လိုင်းသာဘက်ကြီးတွေရှိပါတယ်ဗျာနော်ကဲအမှတ်ကတော့7 all ဖြစ်သွားခဲ့ပြီဗျာဝင်းငယ်ချုပ်ထိုးထားတဲ့ဝေးသွားခဲ့တယ်နော်ကဲကောင်းကောင်းစာပင်ပြန်နော်ကောင်းကောင်းရင်စာပစ်ပါဗျအမှတ်ကတော့7 over ပါနော်ချွတ်မှန်လေးတွေကြော်သွားရင်နားလိုက်ပြီးပါနော်ကျွန်တော်စကတ်အဲ5စကတ်အတွင်းမှာမန်နှစ်ခုလောက်ရှင်တက်နေတဲ့အတွက်ကျွန်တော်တို့တခါတလေမတွေ့ရဘူးပြန်မိသေးတယ်ခွေးငယ်မနေလားပြီแกมา7 over ครับอมตะก้าวหมุนสิเย่เนาะยาเร็วอยู่นะยาเร็วอยู่นะพี่ครับมาล่ะฮะยาตะเบ็ดนี่กาตะซียาตะเบ็ดนี่กาตะซีแล้วล่ะโคเบ็ดนี่ก็แล้วမင်းကြံခဲ့ပဲနော်ကျူရေးလာမှာမကောင်းဘူးကျူရေးလာတယ်ကျန်တယ်ကျဟုတ်ကဲ့တော့ဟုတ်ပါဘူးဟုတ်ကဲ့ကဲအမှတ်ကတော့7 all ပြန်ဟိုးထားပြီကျောင်းသားချပေးတဲ့ကောင်းကောင်းမတင်လိုက်ပြီကျောင်းသားဟောင်းပါတယ်ဒီမှာပါတယ်နော်ကြိုက်ကောင်းတယ်ကောင်းတယ်ဆက်ဆက်လာအော်ပါဒီမှာပါလေဒီကမော်လမြိုင်ဘက်ကနေတစ်ဆောင်ရပြီနော်ဒီမှာပါပို့လိုက်လို့ဟောင်းတော့ကိုကြီးပတ်စံလွှဲလာပြီလေပတ်စံစလေးရောက်ရင်ကျွန်တော်ပြောပေးမယ်ကဲ7 all ဗျရပြီရပြီဟိုကျွမနေနာပြီဟောင်းပါတယ်7 all ရရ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 
ီပဲတားပြင်လားကျန်ကြောင်းတလုံးချပေးထားတယ်ကိုချွတ်ဟောမာတယ်ဆေမျော
လည်းမျက်နှာမှန်ရှိတယ်ရှိတယ်ဟုတ်ပါပြီနော်နေပါအခုကြောဟိုကောက်ထဲမှာ5,000ထည့်လိုက်ဟုတ်ကဲ့မိန်းမရေအေးညီလေးနိုင်သားအကြောင်းသားဘက်နေ5,000ရတယ်မိန်းမအကြောင်းသားဘက်နေ5,000အခုဝင်လာအောင်မယ်အဲ့ဒီဘန်နေပဲထွက်လွဲထည့်လိုက်ဟုတ်ကဲ့ဥကြောမော်လမြိုင်ဘန်းနေထွက်ပြီးမော်လမြိုင်5,000ရှိပါတယ်မော်လမြိုင်5,000ရှိပါတယ်ဒီမှာဘယ်လိုပဲရှိတာရှိတယ်ရှိတယ်ဘယ်နိုင်တာပါနိုင်တာပဲညီထက်ရောမလားဆယ်မြောမချူချေဟေးဘယ်တော့လောက်4,000โอเคยาบียาบีมาคอยปีเด้อนี่ยาเด้อเอาล่ะตีละไปละคู่ไปละเดี๋ยวตกว่าสิเนาะบ่อยู่ดอกโวยงานี่อยู่ดอกอีกว่าครับงานจังบ่เหลืออู้โวยกาดิบายง้าล่ะอยู่ดอกอะโลမျိုးจะเซ็นบ่ปี้อู้ดิกระเหมียวกวนนี่แลบ่อยู่เว้ยฮะยาปี้วากวนบ่ปี้เนาะแกชิ้นตะลุงแซ่1,000ยาบีลูกโอเคโอเคบ่สิอ่ะยาบีครับแกโกเลยบ่มีชิ้นตะลุงแซ่500ยาบีตะลุงเสร็จเอ้ยกูโดดๆๆอ่ะอย่าไม่หู้ชิโลตะลุงเสร็จแล้วหลุมมาตอนนี้อ่ะไลน์ตาบ้านนี่4,000ยายเนาะไลน์ตาบ้านนี่4,000โดดๆโดดๆชิตะลุงเสร็จ500แกชิโลตะลุงเสร็จอู้จ้อ500ซื้อทําเลยเนาะตะลุงอลุกัน500ทําได้ซื้อทําเลยเนาะแต่เสร็จโหมาไม่เจอได้ใส่โอเคบอดี้อ่ะไลน์โมเลมัยบ้านนี่อยู่ดาบอดี้โมเลมัยบ้านนี่5,000ยาไปเนาะบอดี้3,500เนาะครับโอเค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 บอดี้ไลน์ตาบ้านนี่2,000แค่ยาพี่เนาะบอดี้ไลน์ตานี่2,000แค่ยาพี่7โอเวอร์ครับเนาะควีนเนี่ยคุณน่ะนี่โอเคเนี่ย7โอเวอร์ครับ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 မော်လမြိုင်ကတော့ကျွန်တော်ဟုတ်ကဲ့ပေါ်ဒီဟုတ်မော်လမြိုင်ကတော့အိတ်ဆိုတဲ့မှတ်ကိုအရင်ဦးဆုံးယူဆောင်သွားခဲ့ပြီဗျာနော်အိတ်7နဲ့မော်လမြိုင်စိုက်ချင်းသွားခဲ့ပြီနော်ကျွန်တော်တို့လိုင်းသားရတမတ်နေနေယူဖို့လားညီစတီဗင်နည်းနည်းထိုင်ပြီးသူလေးရောตัวเล็กกู8ติชัดไปหมดทวงอาทวินเลยมา8 7บาเนาะโอเคเนเน่แล้วบาดาดาชื่อแพ้ไปบ่โอเคเล่พอได้อยู่โดดเนี่ยฮะแพ้อยู่มาไลน์ดาวเอ้ยชิเอ้ยบอมว่าไลน์ดาวอยู่ป่ะล่ะเออตะลีไปหมดล่ะโอเคโอเคนี่เจอกูล่ะเอ้ยจ้อมจ้อมเลยไลน์ดาวบ้านนี่1,000ยาไปเนาะไลน์ดาว1,000ถ้ามีไปไม่ยาเนาะดูว่ามาละเนี่ยคนเอ้ยว่าชี้ได้ไปยาวคนมาชี้หมดเลยอยู่มาล่ะโอเค